အာနာသိမ့်ပြီးနှစ်နှစ်ခွဲကျော်ကာလအတွင်းမိရှုဖြစ်စည်းခံခဲ့ရတဲ့အိမ်အရေအတွက်ဟာ 16,000 ကျော်အထိရှိသွားပြီလို့ ISP မြန်မာအဖွဲ့ကထုတ်ပြန်ထားပါဗျ။အိမ်အရေအတွက်အများဆုံးမိရှုခံခဲ့ရတာကတော့စကိုင်းတိုင်းထဲမှာပါ။အိမ်တွေမိရှုခံရတဲ့သူတွေရဲ့လက်တလောအဖြစ်ချင်းဆုံးဆန္ဒကတော့အင်္ဂလိပ်တလုံးပြန်ရဖို့ပဲဖြစ်ပါတယ်။အင်္ဂလိပ်တလုံးပြန်ရဖို့မြို့တက်အလုပ်လုပ်ရင်ဘဝပြတ်ခဲ့ရသူတွေထဲမှာလင်းလို့သားအဖြစ်ရောင်းစားခံခဲ့ရတဲ့စကိုင်းတိုင်းဝက်လက်မြို့နယ်ကမမမို့သူလဲပါဝင်ပါတယ်။ကိုနိုင်ငံသူညမလေးကိုလင်းလို့သားအဖြစ်ရောင်းစားခံခဲ့ရတဲ့ဖြစ်စဉ်ကိုအမဖြစ်သူမဝင်းဝင်းသူကအခုလိုရှင်းပြထားပါတယ်ရှင်။စကြောင်းဝင်တဲ့အချိန်မှာအဖေရလည်းတက်ခံပါတယ်ရှင်။ဒီမှာသူတို့သုံးကပြန်မိရှုခံပါတယ်ရှင်။ဒီမှာလေးကဒီရွာနန်းပေါ်မှာညမလေးကအချောသုံးလာတော့မှရှင်။ကိုနိုင်ငံလေးပါရှင်ညမညမလေးကအင်္ဂလိပ်လိုချင်မိလို့တမီးလို့ခုလိုဒီလိုဖြစ်ဆုံးမျိုးနဲ့ခရရတာပေါ့လေးယောက်ခေါ်ရတာရှင်ညီမလေးရောဆိုရင်လေးယောက်ပါရှင်သူတို့လည်းဆက်သွယ်မရဘူးလို့မတွေ့တယ်အဲ့လိုလည်းပြောပါတယ်ရှင်ညီမလေးရောသိသလားရှင်လားတော့မသိဘူးပေါ့ရှင်ညီမကြီးညီမတို့ကညီရောလည်းညီမလေးရှိတယ်လို့ပဲစိတ်ထဲမှာပဲယူဆထားပါတယ်ရှင်ဒါပေမဲ့ညီမလေးရောင်းစားခံရတယ်ဆိုတာတော့ညီမမိရောလည်းသတ်မှတ်ချက်တော့ချထားတယ်ပေါ့ဒါပေမဲ့တမီးရောအိမ်မရှိတဲ့အတွက်ကိုညီမလေးကိုထွက်လုပ်ငန်းလုပ်ရတဲ့ဒီလိုခံစားပါတယ်ရှင်ဒါကတော့ကျွန်မညီမလေးမမှုသူပါရှင်မမို့သူနဲ့တွေ့လို့ရှိရင်ညီမတို့အကြောင်းကြပေးဖို့မိသားရက်ခံပါလေရှင်မမို့မို့သူလိုလိမ့်လုံသားအဖြစ်ရောင်းစားခံခဲ့ရတဲ့နောက်တစ်ယောက်ကတော့ပလဲမြို့နယ်မွေ့တုံရွာကမအေးအေးပါမအေးအေးကိုအိမ်ပြန်ခေါ်ခြင်းပေမဲ့အဲ့ဒီနေရာကိုသွားဖို့လမ်းစရိတ်တောင်သူတို့မှမရှိဘူးလို့အမဖြစ်သူကယင်ဖွင့်ပါတယ်ဒီနေ့သတင်းသူစက်သွက်မရတော့တစ်နှစ်လောက်တစ်နှစ်ကျော်လောက်ရှိပါပါ့။အဲ့ညီမတစ်နှစ်ကျော်လောက်စာနာမရတော့အမပွဲသားတယောက်ကကြီးတော့ကြီးတော့ပေါက်ရွာမှာသူကတည်ရခဲ့လူကြားပါတယ်သူကိုယ်တိုင်လည်းတွေ့ခဲ့တယ်ပြီးသားအဖြစ်နဲ့ပြီးသားအဖြစ်နဲ့သူတို့လောက်နေရလဲတွေ့ခဲ့ပါတယ်ရှင်ဒီမညီမလေးအေးအေးပါအတိမတိမပြီးသားအဖြစ်နဲ့ပြီးသားအဖြစ်နဲ့နေဖြစ်နေရပါတယ်အားကြောင့်မို့ကျွန်မသူစီကိုလိုက်ခေါ်ခြင်းပါတယ်ဒါမှမခေါ်ခြင်းမဲ့ပတ်စံ2သိန်းလောက်ကုန်2သိန်းလောက်ကုန်မဲ့ခီးဆိုတော့ကျွန်မတို့မှာလည်းအဲ့လိုမှလည်းမပြေလည်ပါဘူးကျမညီမလေးကိုပြန်ခေါ်ခြင်းပါတယ်။ကိုကြီးမဲ့လူရှိရင်လည်းကျမညီမလေးကိုပြန်ကူညီပေးပါလို့တောင်းဆိုခြင်းပါတယ်။ကျမတို့ကျမညီမလေးလိုမိန်းကလေးမျိုးတွေကျမနဲ့ကျမတို့နယ်ထဲမှာဖြစ်နေပါတယ်။အဲ့လိုဖြစ်တာလည်းဗာဖြစ်လို့လည်းကျမတို့အိမ်တလုံးဖြစ်မြောက်ဖို့ရဖြစ်အောင်ဆိုပြီးတော့သူတို့လိုထွက်သွားတဲ့အတွက်ကလိုဖြစ်ရတာဆိုပြီးတော့ဖြစ်တာပါ။လင်းလုံသားအဖြစ်ရောင်းစားခံခဲ့ရတဲ့အခြားသူတွေထဲမှာကဏီမြို့နယ်ကမတ်ကြည်ကြည်လည်းပါဝင်ပါတယ်။မတ်ကြည်ကြည်ရှိတဲ့နေရာကိုစုံစမ်းရှာဖွေပြီးရောက်အောင်သွားနိုင်ခဲ့ပေမဲ့ငွေကျပ်သိန်းအစိတ်နဲ့ပြန်မရွေးနိုင်လို့လက်လျှော့ခဲ့ရပါတယ်။စပေးရှောင်းနေရနဲ့ရွာတွေအိမ်တွေမီးရှို့တာနဲ့စီးပွားရေးစားဝတ်နေရအစလောက်ကန်ရမရှိမိသားစုစားဝတ်နေရအဆင်မပြေတော့ထဲလိုက်ရတာပေါ့။ထွက်သွားတာတစ်နှစ်ကျော်မှအစအနာသတင်းရလို့ကျမတို့လူကုန်ကူးခံရတယ်ဆိုတာသိရပါတယ်။သိရတော့လည်းတင်းစိတ်မရှိလို့မယွေးနိုင်ပါဘူး။မယွေးနိုင်လို့ဟိုစစ်တပ်တိုင်ရမယ်၊ရဲတိုင်ရမယ်ဆိုတော့ကျမတို့မှဘယ်သူမှပတ်စံမရှိရင်မဖြစ်ဘူးမရဘူးဆိုတာသိရတော့ PDF ဆိုတာလည်းမသိတော့ဘယ်ဟိုမှဆက်သွယ်ပတ်သက်ပြီးတိုင်ရကြရအခုညတောင်းမှမသိလို့ကျမရင်ထဲမှာပူပြီးတော့အခုဆိုရင်ဒုက္ခတွေများပြီးတော့အစင်ရလည်းမပြေတော့ဘယ်အခုညတောင်းလို့တောင်းမှမသိလို့လေလုံသားဘဝရောက်ရှိသွားသူနောက်တစ်ဦးကတော့ရွာကအိမ်မိရှို့ခံရလို့မြွတ်တက်အလုံးလုံးတဲ့မပူပူပါကျမသမီးလေးနာမည်တော့ပူပူအသက်ကတော့18နှစ်ပါသူ့ဖေဟာသူသမီးလေးကိုပူပူတယ်လို့မွေးနေလို့သူသမီးကိုပူပူလို့နာမည်ပေးထားတာပါမိဘကစိတ်ပွားရေးမပြေလဲတော့ကလေးကမြို့သွားပြီးတော့လုံလုံနေတော့ခုချိန်အဲ့လိုလုံနေတော့ခုချိန်ပြောက်သွားတော့ကျမမှလည်းပူဆွေးတော့ကတွေရောက်နေပါတယ်ဒီသမီးလေးရဲ့အသက်နဲ့မဘုံနေနဘတ်ရောတင်ထားပါတယ်အရာလေးကိုစုံလန်းပြီးတော့သွေးရှိတဲ့သူများရှင်အာသမီးလေးကိုအကြောင်းကြားပြီးတော့ပို့ပေးကြပါလို့တနာခံပြီးမေတ္တာရက်ခံပါတယ်ရှင်ပါသွားတဲ့ကလေးတွေကိုလိုက်ပြီးတော့စုံလန်းမင်းများကြည့်တဲ့အချိန်ခါမှာဒါကလေးတွေကလူကုန်ကူးခံပြီးတော့ရောင်းစားခံရတယ်လို့ကျမကတော့ယူဆထားပါတယ်အခုလိုလူကုန်ကူးခံရတဲ့ဖြစ်စဉ်တွေအရင်ကလည်းရှိခဲ့ပေမဲ့အာနာသိမ့်ပြီးနောက်ပိုင်းပုံများလာတယ်လို့ဒေသခံတာဝန်ရှိသူတို့ကပြောပါရယ်ပြီးတော့အဲ့ဒီကိစ္စရဲ့အဓိကတရားခံဟာအာနာသိမ့်ဆက်အာနာရှင်လို့သူကဆွဆွဲပါရယ်စကိုင်းတိုင်းလို့မကွေးတိုင်းလို့ကဘာလို့များလို့ဆိုရင်ဒါအိုးမဲ့အိမ်မဲ့ပေါ့နော်သူတို့အိမ်လေးတွေလိုချင်တဲ့အတွက်ဒါလူကုန်ကူးမှုကအရင်အရင်တည်း
ပိုများလာဖြစ်ပါတယ်အခုကုန်းကဒါခုမှရှိလို့စာပွဲပြောနေတာတော့မဟုတ်ပေါ့ပိုများလာလို့ပေါ့နော်ဒီဟာလေးကတော့နောက်တရပေါ့နော်တခါဒါလေးကလည်းဒီဟာလူကုန်းကချင်းခံရတယ်နော်တို့သူတို့မှာနုနုထွတ်ထွတ်လေးတွေနော်တကယ်မတို့ရဲ့ပတိရဆရာလေးတွေကိုတကယ်ဟိုလူကုန်ကူးချင်းခံခဲ့ရတာခုဒလအရေးအတွက်များအောင်နော်လူကုန်ကူးခံရခြင်းသည်အဓိကတရားခံကတော့စစ်အာဏာရှင်ပဲတရားခံကိုနော်တိုင်းပြည်လုံးကအချိုးညီညီနဲ့နော်တိုက်ထုံနိုင်မှသာလင်နော်မီးရှို့တာတွေလူကုန်ကူးတာတွေရပ်ဆိုင်းသွားမှာဖြစ်ပါတယ်လင်လူသားအဖြစ်ရောင်းစားခံရသူတွေနဲ့သူတို့မိသားစုတွေရဲ့ဘဝကအခုလိုအချိန်အထိအကူအညီမဲ့နေသေးပါအခုလိုအချိန်မျိုးနိုင်ငံရေးစီးပွားရေးမတည်ငြိမ်မှုတွေသာဆက်ဖြစ်နေရင်အိမ်တလုံးကြောင့်ဘဝပြတ်ရသူတွေဒီထက်ပိုများလာမှအသေးကြပါပဲရှင်